က်ကြီးပြီးမွေးနေ့ဟာပျော့ဖို့မှမဟုတ်တာလေနော်အများကဒုက္ခရောက်နေတဲ့အချိန်မှာဟိုကိုကလည်းဟိုပျော့ပြရတာကို့မွေးနေ့မှာပျော့တယ်ဆိုတော့ရအတိတ်ပင်မှမရှိရတက်နိုင်တဲ့ဘက်ကလူတယ်တက်နိုင်သလောက်ပေါ့လေနော်လူတယ်တန်းတယ်ပြီးလို့ရှိရင်ဘာကူညီရမလဲဆိုတဲ့ဟာကိုအဖွဲ့အစည်းနေမှတိုင်မင်းနေအားတကယ်ဟိုပီတိဖြစ်စရာပဲအမသွားခဲ့တဲ့နေရာတွေဆိုလေအဲ့တော့လှူပါကြိုးနဲ့တယ်ပေါ့နော်မခိုင်နေဝင်သွားခဲ့တဲ့နေရာဆိုပြီးလို့ရှိရင်တကယ်ဆိုကိုတွေလိုက်သွားနိုင်ရမှာပေါ့နော်ဒူချစ်ခင်အဖွဲ့လည်းတခုခုတိုင်မင်နေပါတယ်ကျွန်တော်တို့ဟိုဟိုဘယ်လိုပြောမလဲကာယဌာနပေါ့လေအေးရှိဘူးအိမ်တော့မချမ်းသာလीနော်ဟိုဘာလို့မှလဲလीကိုအသက်ကြီးပြီးမွေးနေဟာပျော့ဖို့မှမဟုတ်တာလीနော်အများကဒုက္ခရောက်နေတဲ့အချိန်မှာဟိုကိုကလည်းဟိုပျော်ပြရတာကို့မွေးနေ့မှာပျော်တယ်ဆိုတော့ရအတိတ်ပင်မှမရှိရအဲဒါကြောင့်မလို့တက်နိုင်တဲ့ဘက်ကလူတယ်တက်နိုင်သလောက်ပေါ့လीနော်လူတယ်တန်းတယ်ပြီးလို့ရှိရင်ဘာကူညီရမလဲဆိုတဲ့ဟာကိုအဖွဲ့အစည်းနေမှတိုင်မင်းနေဟိုပြီးတော့ကျွန်တော်တို့သူချစ်ခင်အဖွဲ့အပေါင်းပြီးတော့ငွေကြေးသိန်း100နဲ့ဟိုစားတောက်ဖွဲ့ရပြီးလို့ရှိရင်သုံးဆောင်နေဈေးဝါးတွေလှူပစ်တယ်ပြီးတော့ကိုတပိုင်တနိုင်ဘာလို့လို့ရအောင်မလဲပေါ့နော်ပြီးရင်မွေးနေ့လဲကြုံတဲ့အခါကျတော့ကာလဒါနဖြစ်သွားအောင်ဘာလို့လို့ရအောင်မလဲဆိုတာလဲစီစဉ်နေပါတယ်ဟုတ်ဟာတကယ်ဟိုပီတိဖြစ်စရာပဲအမသွားခဲ့တဲ့နေရာတွေဆိုလေအဲ့တော့လှူပါကြိုးနဲ့တယ်ပေါ့နော်မခိုင်နေဝင်သွားခဲ့တဲ့နေရာဆိုပြီးလို့ရှိရင်တကယ်ဆိုကိုတွေလိုက်သွားနိုင်ရမှာပေါ့နော်ဘာကြောင့်လဲဆိုကိုတွေဒီမှာလက်ခံမိသားကြီးလဲဖြစ်နေတာတွေတချောင်းပေါ့လေဟိုကြိုတင်ပြင်ဆင်ထားတဲ့အပိုင်းတွေပေါ့ဒီခုလိုပွဲတွေဆိုလာပေါင်းများစွာတွေကပြင်ဆင်ထားရတဲ့ဟာတွေရှိတဲ့အခါကျတော့ကျွန်တော်တို့မှာမလိုက်နိုင်ခဲ့ကြဘူးအဲ့တော့ဒါပေမဲ့ကျွန်တော်တို့ဒီသူချစ်ခင်အဖွဲ့လည်းတခုခုတိုင်းမင်နေပါတယ်ကျွန်တော်တို့ဟိုဟိုဘယ်လိုပြောမလဲကာယဌာနပေါ့လေအဲ့ဒီဟာကျွန်တော်တို့ PT ထက်ဟိုလူဒန်းမှုအစစပြုခဲ့တဲ့လူ900သားသမီးအလူရဲ့ PT ဆိုပိုမှန်ပါလိမ့်မယ်အဲ့ဒီအတွက်ပိုအားရှိတာပေါ့လေနော်ပိုအားရပြန်လဲထူထောင်ရေးအတွက်ကိုလည်းဟိုဘာတွေထပ်ပြီးတော့ကုညီပံ့ပိုးပေးရမလဲဆိုတဲ့ဟာမျိုးတွေစဉ်းစားနေပါတယ်ကိုအားနေပေါ့လေနော်ပြီးလို့ရှိရင်လည်းကိုအားပေးရချစ်တဲ့လူတွေလည်းဌာနပါလာအောင်ဘယ်လိုလုပ်ပေးရမလဲဆိုရဲဟာလဲစဉ်းစားပါတယ်ဟုတ်။အော်ဘယ်လိုနေရလဲဆိုတာထက်ကိုမှလေဟိုဒါတဘာဝပေးအန်ညေကြုံလာပြီးဟဲ့ဆိုလို့ရှိရင်ပေါ့။ရုပ်လက်မျက်မရွေးရဒုက္ခရောက်ကြရတာကြီးပဲ။အဲ့ဒီအတွက်ကြောင့်မလို့ကိုရီကဒီဘက်မှာကဟိုဒီတဘာဝပေးအန်ညေမကြုံရတဲ့နေရာတွေကလူတွေကဘယ်လိုရှာဖွေပြီးဘယ်လိုရှာဖွေထားတဲ့ဟာတွေကမှဘယ်လိုခွဲခြမ်းစိတ်ဖြာပေးရမလဲ။လူအသက်ကိုဘယ်လိုကယ်ပေးရမလဲသူတို့အိုရင်စီစဉ်အတွက်ကိုပြန်လဲတူတောင်ဖို့ဘာတွေလုပ်ရမလဲဆိုတာလက်တွဲညီညီနဲ့အကူညီနိုင်ဖို့အရေးကြီးပါတယ်ဟုတ်ပြင်ညာတဲ့တင်းညာအကုန်လုံးစိတ်မကောင်းတရားတွေပဲဆိုတော့တက်နိုင်တဲ့လောက်လူဖြစ်ပါတယ်ကာယဒါနနဲ့လူကအဆင်မပြေရောတက်နိုင်တဲ့လောက်အလိုမျိုး post day အဲ့လိုအဖွဲ့စည်းရာနေတွေ့လို့ရှိရင်လူတယ်မနည်းရဆိုလို့ရှိရင်လည်းအဲ့လိုအဝဲစားရေအဖွဲ့စည်းတစ်ခုကိုအများကြီးပဲလှူလိုက်ပါတယ်ဟုတ်ကျွန်တော်တို့ဟုတ်တယ်ဒီဟာလေကျွန်တော်တို့အများကြီးရင်တော့ဟိုပျော်ရွှင်စရာလှလှပပဝစ်ပြီးရိုက်ရတယ်ပြေးရတယ်ဆိုပေမဲ့ကျွန်တော်တို့ကဒါကဟို background ရေလို့မဟုတ်တဲ့ဟာမျိုးပြောရမယ်ဆိုလို့ရှိရင် income business လीเนาะအဲဒီဟာနဲ့မှ financial problem တွေကိုဖြေရှင်းနေရတာဆိုတော့ဟိုရုံတက်ရုံစင်သဘောတစ်မျိုးပါပဲကျွန်တော်တို့ကအများအမြင်တော့အမှုပညာအလုပ်ဆိုပေမဲ့အဲဒီလိုမျိုးလုံးမှ income ရမယ် income ရမှပြန်ပြီး sharing 900သားသမီးကို sharing လုပ်နိုင်မယ်ဆိုတဲ့အတွက်ကြောင့်မလို့ပါဟုတ်ဟိုအယောအောင်ပြောတာတော့မဟုတ်ပါဘူးเนาะဘယ်အချိန်လေးမှမဖြစ်နိုင်ဘူးဆိုတာမဖြစ်သွားနိုင်ဘူးဗောလေအကောင်လုံးကကြိုတင်ပြင်ဆင်ထားတာအကောင်ဆုံးပဲအဲ့တော့ကြိုတင်ပြင်ဆင်မှုသာလင်ဘယ်ရမဆိုဗောလေကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုဆိုလည်းအကောင်ဆုံးပဲအဲ့ဒါကြောင့်မလို့ကြိုတင်ပြင်ဆင်ထားနိုင်ကြဖို့ဟိုသတင်းချက်လက်တွေမိုးလေဝသဆိုင်ရာသတင်းချက်လက်တွေလည်းမှန်ကန်စွာနဲ့ထုတ်ပြန်ထားတဲ့ page တွေစသဖြင့်ဗောနော်နှီးစက်ရာဖုန်းနံပါတ်တွေအများကြီးရှိပါတယ်အဲ့ဒါတွေကဟိုကြိုတင်ပြီးတော့မှလေ့လာထားဖို့လိုအပ်ပါတယ်အားလုံးဟုတ်အာဒီရေးပြီးဒုက္ခနေပြီပေါ့နော်အကုန်လုံးဒီခင်းလို့ကြာပါလေတကယ်လို့ရေးပြီးဒုက္ခကျုံခဲ့တဲ့လူတွေလည်းပြန်လဲထူထောင်အဆင်ပြေပြေနဲ့ပြန်လဲထူထောင်နိုင်ပါလေတက်နိုင်နေရတဲ့ပါမကူနေပတ်ပို့ပြီးပါဟုတ်